ပြည်ထောင်နိုင်ငံမှာကျင်းပတဲ့2024 Paris မတန်ဆွမ်း Olympic ပြိုင်ပွဲကတော့တနင်္ဂနွေနေ့ကပဲပြီးဆုံးသွားခဲ့ပါပြီ Paris မတန်ဆွမ်း Olympic ပြိုင်ပွဲအခမ်းအနားကိုတနင်္ဂနွေနေ့က Paris မြို့က Stade de France အကစားကွင်းကြီးမှာကျင်းပခဲ့ပြီးတော့ပြိုင်ပွဲဝင်နိုင်ငံတွေကမတန်ဆွမ်းအကစားသမားတွေနဲ့အတူပြင်သစ်သမား Emmanuel Macron နိုင်ငံတကာမတန်ဆွမ်း Olympic Committee IBC ဥက္ကဋ္ဌ Andrew Pearson တို့တက်ရောက်ခဲ့ကြပါတယ်ပြိုင်ပွဲအခမ်းအနားမှာတော့ Paris မြို့တော်ဝန် Anne Hidalgo ကမတန်ဆွမ်း Olympic အလံကို IPC ဥက္ကဋ္ဌ Andrew Pearson ကိုလွှဲပြောင်းပေးခဲ့ပြီးတော့သူကနေမှတဆင့်လာမဲ့ Olympic နဲ့မတန်ဆွမ်း Olympic ပြိုင်ပွဲတွေကို Asian ဖြစ်လက်ခံကျင်းပမဲ့ American က LA မြို့ရဲ့မြို့တော်ဝန် Karen Bass ကိုတဆင့်လွှဲပေးခဲ့ပါတယ်Paris မတန်ဆွမ်း Olympic ပြိုင်ပွဲမှာတော့တရုတ်နိုင်ငံကရွှေ94ငွေ86ကျင်း90နဲ့ပထမရခဲ့ပြီးတော့အဲ့နောက်မှာတော့ Britain ကရွှေ49ခုနဲ့ဒုတိယ American ကရွှေ36ခုနဲ့တတိယရခဲ့ပါတယ်တရုတ်နိုင်ငံကတော့ပြေခုံပြေရေကူးစပွဲတွေ Tennis ချက်တောင်နဲ့ဘိန်းတက်ကလထိုင်နဲ့ဒီဓာတ်ခုပ်ပြိုင်ပွဲတွေမှာရွှေတစိုက်တွေအများအပြားရရှိခဲ့တာပါဒါပြင် Netherlands ကရွှေ28 Brazil ကရွှေ25နဲ့အဆင့်4နဲ့အဆင့်5အသီးသီးရခဲ့ကြပြီးတော့ Asian ပြင်သစ်ကတော့ရွှေ19ခုနဲ့အဆင့်10ပဲရရှိခဲ့ပါတယ်ခင်ဗျာအမေရိကန်နိုင်ငံညွှန်းမြို့မှာကျင်းပခဲ့တဲ့ American Open Tennis ပြိုင်ပွဲကတော့တနင်္ဂနွေနေ့ကပဲပြီးဆုံးသွားခဲ့ပါပြီမြို့သား Final မှာတော့ကမ္ဘာအဆင့်1 Yannick Sinner ကအနိုင်ရပြီးတော့ချန်ပီယံဖြစ်သွားပါတယ်။မြူသားတူချင်းဖိုင်နယ်ကိုတနင်္ဂနွေနေ့ကယာနစ်စင်နာနဲ့အမေရိကန်ကတေးလာဖရစ်တို့ပိုလူခဲ့ကြပြီးတော့ယာနစ်စင်နာက6-3 6-4 6-5 နဲ့3ပွဲပြတ်အနိုင်ရသွားခဲ့တာပါ။အမေရိကန်အိုပန်မြူသားတူချင်းဖိုင်နယ်မှာအမေရိကန်နေတဲ့ကနောက်ဆုံးနိုင်ခဲ့တာက2003ခုနှစ်ကဖြစ်တာကြောင့်လွန်ခဲ့တဲ့နှစ်20အတွင်းအမေရိကန်နေတစ်ကြိမ်မှအနိုင်မရထားတဲ့အတွက်ဒီနောက်ဆုံးဖိုင်နယ်မှာတော့အရှင်ပရိသတ်တွေဟာတေးလာဖရစ်ကိုအနိုင်ရအောင်အစွမ်းကုန်အားပေးခဲ့ကြပါတယ်။ဒါပေမဲ့လည်းစင်နာက3ပွဲပြတ်နဲ့အနိုင်ရပြီးဘူဆွဲသွားတဲ့အတွက်အခုဆိုရင် American Open အမျိုးသားတူချင်း Final မှာ American နေဘူမဆွဲတာဟာ22နှစ်ရှိသွားခဲ့ပြီဖြစ်ပါတယ်။စင်နာဟာဒီနှစ် Australian Open ကိုလည်းနိုင်ထားတဲ့အတွက်ဒါကသူ့အတွက်တော့ဒုတိယမြောက် Grand Slam ဖြစ်ပြီးတော့ဒီအတွက်ဂုဏ်ယူတယ်လို့ပြောပါတယ်။You can't really compare them because it's different circumstances, different times of the year. ပြိုင်ပွဲနှစ်ခုမှာဘယ်ဟာကပိုခက်လဲလို့နှိုင်းရှင်လို့မရနိုင်ပါဘူး။ဘာကြောင့်လဲဆိုတော့အခြေအနေမတူသလိုကစားတဲ့အချိန်လည်းမတူပါဘူး။ဒီပွဲကတော့ Australia Open ထက်ကျွန်တော်မှပိုပြီးတော့ဖိအားများပါတယ်။ဒီပြိုင်ပွဲမှာကျွန်တော်ရဲ့ကင်တွယ်ခဲ့ပုံတွေကိုကျေနပ်ပြီးတော့အခုလို Champion Soup Flag ကိုရတဲ့အတွက်လည်းစိတ်လှုပ်ရှားမိပါတယ်။စနေနေ့ကအမျိုးသမီးတူချင်းဖိုင်နယ်မှာတော့ကမ္ဘာအဆင့်နဲ့ Arina Sabalenka က American က Vegula ကို9-5 နဲ့2ပွဲပြတ်နဲ့အနိုင်ရပြီးတော့ချန်ပီယံဖြစ်သွားပါတယ်။ Sabalenka ကတော့အခုလို American Open ကိုဘိုးဆွဲတဲ့အတွက်သူ့အနေနဲ့အရန်ပျော်ပြီးတော့ကမ္ဘာမှာအပျော်ဆုံးလူဖြစ်တယ်ဆိုပြီးတော့လည်းပြောလိုက်ပါတယ်။ Oh yeah, it was very very difficult match. She played really incredible tennis and honestly after me leading 3 laps ဒီပွဲကအရန်ခက်ပါတယ်သူကစားတာအရန်ကောင်းပါတယ်အမအတိုင်းပြောရရင်တော့ကျွန်မက 3-0 နဲ့နိုင်နေတဲ့အချိန်မှာသူ့ဘက်ကအဲ့ဒီလောက်တောင်ကောင်းကောင်းကစားနိုင်လိမ့်မယ်လို့မထင်ခဲ့ပါဘူးအဲ့ဒီနောက် 5-3 နဲ့ပြန်ရှုံးတဲ့အချိန်မှာကျွန်မရဲ့ service ကိုပြန်အနိုင်ရိုက်ပြီးတော့ထိန်းနိုင်လိုက်လို့တော်သေးတယ်အဲ့ဒီမှာကျွန်မပြန်ပြီးတော့ကိုယ့်ကိုယ်ယုံကြည်မှုပြန်ရပြီးနှစ်ပွဲပြန်နိုင်လိုက်တာပါပွဲကတကယ်ခက်ပြီးတော့အနိုင်ရလို့အရန်ပျော်ပါတယ်ဒါဆိုဗလန်ကာအတွက်တော့ American Open ကိုပထမဆုံးအကြိမ်ရတာဖြစ်ပြီးတော့သူ့အတွက်တော့တတိယမြောက် Grand Slam ဆုဖြစ်ပါတယ်။ဆိုဗလန်ကာဟာဒီနေ့အစောပိုင်းကလည်း Australian Open ကိုဒုတိယအကြိမ်ဖြစ်နဲ့ပိုဆွဲထားတာဖြစ်ပါတယ်ခင်ဗျာ။ဘောလုံးသတင်းတွေဘက်မှာတော့ Portuguese တိုက်စစ်မှု Cristiano Ronaldo ဟာခုဆိုရင်အသွင်းငိုး900ပြည့်သွားပြီဖြစ်ပါတယ်။ပြီးခဲ့တဲ့သတင်းဘက်က Croatia နဲ့ကစားတဲ့ပွဲမှာတကူသွင်းပြီးတော့သူ့ရဲ့ဂိုးပေါင်း900မြောက်ကိုသွင်းလိုက်တာဖြစ်ပါတယ်။ Es verdad, es una marca que yo quería mucho alcanzar, una marca que como dice ဒါကကျွန်တော်ရောက်ချင်တဲ့ပန်းနိုင်တစ်ခုပါ။ဒါကနေတိုင်းရရှိနေတဲ့အောင်မြင်မှုမဟုတ်ဘူး။ကျွန်တော်အနေနဲ့ကိုယ့်ရဲ့ခြေကိုထိန်းထားနိုင်မှုအတွက်ပြီးတော့ခန္ဓာကိုယ်ကြံ့ခိုင်မှုအပိုင်းနဲ့စိတ်ဓာတ်ပိုင်းဆိုင်ရာအရာအများအတန်းအဆင့်သင့်ဖြစ်နေအောင်ဘာတွေလုပ်တယ်ဆိုတာကျွန်တော်နဲ့ကျွန်တော်အနားမှာရှိတဲ့သူတွေပဲသိတာပါ။ကျွန်တော်အနေနဲ့အခုလို့ဂိုးသွင်းနိုင်တဲ့အတွက်တကယ်ကိုစိတ်လှုပ်ရှားမိပါတယ်။ဘာကြောင့်လဲဆိုတော့ဒီလိုဂိုးသွင်းနိုင်ဖို့အတွက်ကျွန်တော်အများကြီးလှုပ်ခတ်ရပါတယ်။ဒါအပြင်ဒီနေရာကကျွန်တော်ရဲ့အသင်းဖော်တွေကိုလည်းကျေးဇူးတင်တယ်လို့ပြောချင်ပါတယ်။ဘာလို့လဲဆိုတော့ဒီလိုမှတ်တိုင်တစ်ခုစိုက်ထူနိုင်ဖို့အတွက်နိုင်ငံအသင်းနဲ့ကလပ်အသင်းကကစားပွဲအားလုံးကိုလည်းကျေးဇူးတင်ပါတယ်။ဒီလူတွေမပါဘဲနဲ့တော့ကျွန်တော်အနေနဲ့ဒီနေရာကိုရောက်လာစရာမရှိတဲ့အတွက်ကျေးဇူးတင်ပါတယ်။ဒါအပြင်တနင်္ဂနွေနေ့ကကစားခဲ့တဲ့ Nations League ဘောလုံးပွဲမှာလည်းပေါ်တူဂီကစကော့တလန်ကို2-2နဲ့နိုင်တဲ့ပွဲမှာရိုနယ်ဒိုဟာလူစားဝင်လာပြီးတော့ပေါ်တူဂီအတွက်တကူးသွင်းပေးခဲ့လို့စုစုပေါင်း900တကူးရှိသွားပြီဖြစ်ပါတယ်။
ရော်နောဒိုဟာပေါ်တူဂီအတွက်132ဂိုးရီယယ်မက်ဒရစ်အတွက်450မန်ချက်စတာယူနိုက်တက်အတွက်100ဂိုးယူဗန်တက်စ်အတွက်100ဂိုးလက်ရှိကလပ်သင်းဖြစ်တဲ့အယ်နာဆာအတွက်68ဂိုးနဲ့စပေါ်တင်းလစ်ဘွန်အတွက်5ဂိုးသွင်းပေးထားတာဖြစ်ပါတယ်ရော်နောဒိုဟာစုစုပေါင်း900ဂိုးသွင်းလိုက်ချိန်မှာပဲသူ့ရဲ့ပြိုင်ဘက်ဖြစ်တဲ့မက်ဆီကတော့စုစုပေါင်း859ဂိုးသွင်းထားပါတယ်ဘောလုံးသမိုင်းမှာတော့ဘရာဇီးလ်တိုက်စစ်မှုပီလီကဂိုးပေါင်း1000ကျော်သွင်းပြီးတော့ဂိုးအများဆုံးသွင်းတဲ့သူဖြစ်တယ်လို့ဆိုပါတယ်ဒါပေမဲ့လည်းဒီထဲမှာအပြော်ရန်ကစားတဲ့ပွဲတွေလည်းပါဝင်သလို digital နည်းပညာတွေအခုလိုမထွန်းကားသေးတာကြောင့်ဂိုးတွေအားလုံးကိုဗီဒီယိုမှတ်တမ်းတင်ထားနိုင်တာမရှိတဲ့အတွက်ဂိုးပေါင်း1000ကျော်ဆိုတာနဲ့ပတ်သက်ပြီးတော့အငင်းပွားတာတွေမေးခွန်းထုတ်တာတွေလည်းရှိနေပါတယ်ရော်နောဒိုကတော့သူသွင်းခဲ့တဲ့ဂိုးတွေအားလုံးက YouTube မှာမှတ်တမ်းတွေရှိတယ်လို့ပြောပြီးပီလီရဲ့ဂိုးသွင်းမှတ်တမ်းတွေကိုမေးခွန်းထုတ်သလိုလုပ်ခဲ့တာကြောင့် Brazil Tight စမှု Rivaldo အပါအဝင်ရော်နောဒိုနဲ့ပီလီပြိသက်တွေဘက်ကသူ့ကိုတုံ့ပြန်ဝေဖန်တာတွေလည်းရှိခဲ့ပါတယ်ရော်နောဒိုအနေနဲ့ဘလောက်ထိဆက်ကစားပြီးတော့ဘလောက်ထိဂိုးတွေသွင်းနိုင်မယ်ဆိုတာနဲ့မက်ဆီအနေနဲ့ရော်နောဒိုရဲ့ဂိုးသွင်းစံချိန်တွေကိုကြော်ဖြတ်နိုင်မလားဆိုတာတွေကတော့စိတ်ဝင်စားနဲ့ဆက်ပြီးတော့စောင့်ကြည့်သွားမယ်ကိစ္စတွေဖြစ်ပါတယ်ခင်ဗျာဝမ်ချန်ပီယံရှစ်ပြိုင်ပွဲတွေဘက်မှာတော့အမေရိကန်နိုင်ငံဒန်ဗာမြို့မှာစက်တင်ဘာ6ရက်နေ့ကကျင်းပခဲ့တဲ့ဝမ်ချန်ပီယံရှစ် MMA တိုင်းပေါင်းစုံပြိုင်ပွဲမှာတော့မြန်မာနိုင်ငံကဒီမြန်မာစပအုံးလို့ခေါ်တဲ့ကချင်တိုင်းသားအောင်လအန်ဆန်းရှုံးသွားခဲ့ပါတယ်။အောင်လအန်ဆန်းနဲ့တူရကီကရှမီလ်အာရိုဂန်တို့ထိုးသတ်ကြတာမှာအာရိုဂန်ကအောင်လကိုဒုတိယအချီမှာပဲဒိုင်ပွဲရက်နဲ့အနိုင်ရသွားခဲ့ပါတယ်။ဒီဘက်မှာအာရိုဂန်ကအောင်လကိုပထမအချီမှာနှပန်းဝင်လုံးပြီးတော့ဒုတိယအချီမှာထိုးသတ်ဖို့ပြင်ဆင်ထားခဲ့တဲ့အတိုင်းထိုးသတ်သွားခဲ့ပြီးတော့အောင်လကတော့ဒီပွဲမှာအရင်ထိုးခဲ့တဲ့ပွဲတွေနဲ့ကိုမတူဘဲသူ့ရဲ့လှုပ်ရှားမှုတွေကနေကွေးလေးလံနေပြီးတော့အားမရှိတဲ့ပုံမျိုးလဲတွေ့ခဲ့ရပါတယ်။အောင်လထိုးသတ်ခဲ့တဲ့တက်တန်းတစ်လျှောက်မှာတော့ဒီပွဲကပြိုင်ဘက်ကိုထိထိရောက်ရောက်မထိုးသတ်နိုင်ခဲ့ဆုံးပွဲတစ်ပွဲအဆိုးဆုံးပွဲတစ်ပွဲလို့တောင်ပြောရမှာဖြစ်ပါတယ်။ဒီပွဲရှုံးသွားတဲ့ပတ်သက်ပြီးတော့အောင်လပြောတာကတော့သူ့အတွက်ခက်ခဲတဲ့ညဖြစ်ကြောင်းသူ့အနေနဲ့ဒီပွဲမှာအနိုင်မရဘဲရှုံးသွားတာကြောင့်အားလုံးခံစားရတဲ့အတွက်စိတ်မကောင်းကြောင်းဘာဖြစ်လို့ဆိုတာကိုမသိပေမဲ့ပွဲကိုကောင်းကောင်းစပြီးတော့မထိုးနိုင်ခဲ့ကြအောင်ခန္ဓာကိုယ်ရုပ်ပိုင်းဆိုင်ရာအရာအဆင်ပြေပြီးတော့သူ့ဘောမှာမစုံမနစ်အားပေးခဲ့တဲ့ပရိသတ်တယောက်ချင်းစီကိုလည်းကျေးဇူးတင်တယ်ဆိုပြီးတော့သူ့ရဲ့ Facebook လူမှုကွန်ရက်ကနေပြောထားပါဗျ။အာရိုဂန်ကတော့ဒီပွဲနိုင်လိုက်တဲ့အတွက်ဆယ်ပွဲသက်တိုက်ရှုံးပွဲမရှိတဲ့စံချိန်ကိုဆက်ပြီးတော့ထိန်းသွားခဲ့တယ်ဆိုတာပြောကြရင်လည်းဒီတစ်ပတ်ရဲ့အားကစားကဏ္ဍကိုဒီမှာပဲအဆုံးသတ်လိုက်ပါတယ်ခင်ဗျာ။